Hello, အားလုံးမင်္ဂလာပါ။ယူနိုက်တက်ရှူကနေကြိုဆိုပါရစေ။ဆိုတော့ကျွန်တော်ဒီနေ့ညကင်းမှာဆိုလို့ရှိရင် Manchester United နဲ့ပတ်သက်တဲ့ဒါအသင်းပိုင်ရှင်အခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ဆက်ပေးကြပါမယ်။ဆိုတော့ပထမဆုံးအနေနဲ့တော့လောလောဆယ်မှာဆိုလို့ရှိရင် Sky Sport ကဖော်ပြလာတဲ့အကြောင်းအရာမှာကာတာတော်ဝင်မိသားစုနဲ့ဆက်ဆက်မှုတွေရှိနေတယ်ပေါ့နော်။ကျွန်တော်တို့က private investor တွေအားဆိုလို့ရှိရင်လာမယ့်တစ်ပတ်အတော်တွင်မှာပဲ United အသင်းကိုဝယ်ဖို့အတွက်ကမ်းလှမ်းမှုတွေပြုလုပ်တော့မှာဖြစ်တယ်ပေါ့နော်။ဒါအပြင်ကျွန်တော်တို့ကအသင်းကိုရောင်းချပွဲနေရာမှာအဓိကတာဝန်ယူထားတဲ့ Rain Group နဲ့ပတ်သက်ပြီးတော့လည်းသူတို့တွေကလုံးဝဆိုသလိုပေါ့နော်။စိတ်ဝင်စားကြောင်းအမှန်ကန်စကားပြောဆိုမှုတွေရှိပြီးသွားပြီပေါ့။ဆိုတဲ့အခါကျတော့လာမယ့်တစ်ပတ်အတော်တွင်မှာဒီပေါ့နော်ဒီကာတာတော်ဝင်မိသားစုနဲ့ဆက်ဆက်တဲ့အဖွဲ့အစည်းတွေဟာဆိုလို့ရှိရင်ကျွန်တော်တို့အသင်းကိုကမ်းလှမ်းတော့မယ်ပေါ့ဗျာ။နော်ထပ်ပြီးတော့ပြောထားတယ်။အဲလောလောဆယ်မှာ United ကိုဝယ်ဖို့အတွက်အမှန်ကန်စိတ်ဝင်စားနေတဲ့အဖွဲ့အစည်းတွေရှိပါတယ်။အဲ့ဒီအဖွဲ့အစည်းတွေတဲကမှပေါ့နော်အဖွဲ့အစည်း5ခုလောက်ရှိတယ်ပေါ့နော်။အဲ့ဒီအဖွဲ့အစည်း5ခုလောက်တဲကမှတချို့အဖွဲ့အစည်းတွေဟာဆိုလို့ရှိရင် Manchester United ကိုဝယ်ဖို့အတွက်ကမ်းလှမ်းမှုတွေပြုလုပ်ပြီးသွားပြီဖြစ်တယ်ဆိုပြီးတော့ကျွန်တော်သိရတယ်။နော်ဒါပြင် Saudi Arabia ကပေါ့နော်ကျွန်တော်တို့အနေနဲ့ပေါ့နော်ဒါအဲဘယ်လိုပြောလဲဒီပါတီတွေတော်တော်များများကလည်း United အသင်းကိုဝယ်ဖို့အတွက်စိတ်ဝင်စားမှုတွေရှိနေပြီးတော့လာမယ့်နေ့တွေမှာဒါလုံးဝ formal offer တွေပေါ့နော်ကျွန်တော်ဒါကမ်းလှမ်းမှုတွေရှိမရှိပေါ့နော်ဆိုတာတော့တိတ်ပြီးတော့မတည်ကြသေးဘူးပေါ့ပြောချင်တာကတော့ကျွန်တော်ဒါ sorry ori ပြားကကျွန်တော်ညီနေပေါ့နော်အဖွဲ့အစည်းတွေလူချမ်းသာတွေဟာဆိုလို့ရှိရင် United ကိုဝယ်ဖို့အတွက်တခြားပြိုင်ဘက်တွေနဲ့တူပြိုင်ကမ်းလှမ်းမှုအတွက်စိတ်ဝင်စားတယ်သို့တော့ American ကမ်းလှမ်းမှုလုပ်သွားမလားဆိုတာလောလောဆယ်မှာတော့ပေါ့နော်တိတ်ပြီးတော့တေချာခြင်းမရှိသေးဘူးပေါ့နော်ဒါကတော့လောလောဆယ်မှာဒါမိုက်ကီကင်ကဖော်ပြထားတာပါဆက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အဲဆိုတော့အဲနောက်ထပ်ကာတာနော်ကာတာ group ကလည်းလောလောဆယ်မှာဆိုလို့ရှိရင်ပေါ့နော်ဒါ QSI ပေါ့နော်ဒီ QSI နဲ့ပေါ့နော်မတူဘူးပေါ့ဗျာအဲ့ကာတာ group ကလည်း United ကိုဝယ်ဖို့အတွက်ကျွန်တော်တို့ဒါအရင်နေ့တွေကတင်ဆက်ပေးထားသလိုပဲစိတ်ဝင်စားနေတယ်ဒါပေမဲ့နော်အဲ့ဒီ group ကကျတော့ကျွန်တော်တို့ဒါ QIA ရဲ့အောက်မှာရှိတယ်ဆိုပြီးမြဲပေါ့နော် PSG ဥက္ကဋ္ဌဖြစ်တဲ့ NASA နော် NASA ရဲ့ Califi ကဒါအကြံပေးဖြစ်လဲပါဝင်နေဦးမဲ့ပုံစံမျိုးပေါ့ဆိုတော့ဒီနေသားကတော့တိတ်တော့မလွယ်ဘူးပြသိတယ်မလားနော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့က PSG ကိုပိုင်ဆိုင်ထားတယ်ဆိုတဲ့အခါကျတော့သူတို့ဘလိုဒီဆက်ပြီးတော့လုပ်မလဲတော့ကျွန်တော်ကြည့်ရမှာပါဆိုတော့ဒါကတိတ်ပြီးတော့တိတ်ထူးဆန်းတာမျိုးမဟုတ်ဘူးကျွန်တော်တို့ဒီရဲ့ပိုင်းအတော်တွင်းနေမှာဒါကြားမဲ့အရာတွေပေါ့နော်ဒါ18ရက်နေ့ကိုနောက်ဆုံးထားပြီးတော့နော်ဒီဒါ bids လုပ်ရမယ်ပေါ့နော်ဒါကလန်းမှုတွေပြုလုပ်ရမယ်ဆိုတဲ့အခါကျတော့ဒီရပိုင်းအတော်တွင်းမှာတော့ဒီလိုမျိုးစိတ်ဝင်စားတဲ့အကြောင်းအရာတွေတရားဝင်ကလန်းတဲ့အကြောင်းအရာတွေကကျွန်တော်ကြားရအောင်ပါပေါ့ဒီတဲကမှကျွန်တော်အဓိကပြောချင်တဲ့အကြောင်းရင်းကကျွန်တော်တို့နေဒီ Sergeant Radcliffe ပေါ့နော်ကျွန်တော်ကဗီတင်ရဲ့အချမ်းသာဆုံးပုဂ္ဂိုလ်တွေကတယောက်ပါတဲ့ INUS company ကိုပိုင်နေသူကလောလောဆယ်မှာဆိုလို့ရင်ကျွန်တော်မနေ့ကတင်ဆက်ပေးထားသလိုပဲဒီပေါ့နော်ဒါလောလောဆယ်မှာသူက United အသင်းကိုကမ်းလှမ်းမှုပြုလုပ်ဖို့အတွက်ပေါ့နော် JP Morgan နဲ့ပေါ့နော်ကျွန်တော်က Goldman Sachs ဆိုတဲ့ကျွန်တော်က investing company တွေရှိတယ်ပေါ့ဗျာ bank တွေပေါ့နော် JP Morgan Bank ပြီးလို့ရှိရင်ပေါ့နော်ဒါ Goldman Sachs တွေ investing bank တွေရှိတယ်ပေါ့သူတို့တွေကိုသူကလုံးဝဆိုလို့ပေါ့နော်အခြေဆက်တွေလုတ်လိုက်ပြီးဘာကြောင့်အခြေဆက်လုတ်လိုက်တယ်လဲပေါ့ဘာကြောင့်လဲဆိုတဲ့အခါကျတော့လောလောဆယ်မှာ Manchester United အသင်းကိုဝယ်ဖို့အတွက်ကြိုးပမ်းတဲ့နေရာမှာကျွန်တော်တို့နေဒါအကျွေးတန်း800ရှိကျွန်တော်တို့ United မှာကအကျွေးကတန်း900လောက်ရှိတယ်ဗျာဟုတ်တယ်မလားလက်ရှိလောဆယ်ကနော်ကလေးသားသူ2005ခုနှစ်မှာဝယ်ပါပြီဆိုကြတဲ့ကအခုချိန်ကြီးတပြားတစ်ချက်မှမဆက်အသေးမနဲ့အဲ့ဒီကနေအခုလက်ရှိဒီ interest rate တွေတက်လာတဲ့ကအတိုးနှုန်းတွေတက်လာတဲ့ကမှာ United ရဲ့အကျွေးဟာပေါင်တန်း900နဲ့600ကျားမှာရှိသွားပြီဒါအပြင်ကျွန်တော်ပေါင်တန်း800ထိလဲဒါဒေါ်လာတန်း800ထိလဲတက်နိုင်တဲ့အနေထားဆိုတဲ့အခါကျတော့ဒီလိုမျိုးဥပမာကျွန်တော် 4 billion နဲ့ကမ်းလှမ်းနေဆိုလို့ချင်း 4 billion နဲ့ဝယ်လို့ရတယ်ဆိုလို့ချင်း 4.5 billion လောက်ဒီကုန်ကြမှာ။ဘာကြောင့်လဲဆိုတော့အကျွေးကရှိနေသေးတယ်။ဒီတော့အတွက် Sergeant Radcliffe ကတော့ဗောနော်အကယ်လို့တဲဝင်ကမ်းလှမ်းမှုသာပြုလုပ်မယ်ဆိုလို့ရှိရင်ဗောနော်အဲ့ဒီခုနကပြောတဲ့ JP Morgan Bank နဲ့ Goldman Sachs Bank ကိုသူကဒီအကျွေးကိုကာဘာလုပ်ပေးနိုင်အောင်လို့သူကပြောလိုက်တာဒီနေရာမှာဆိုလို့ရှိရင်တော့ကျွန်တော်တို့ပြည်သက်တွေတော်တော်များစိတ်ပူကြတာကဟာငါတို့တင်းကအကျွေးကမှဗောနော်သိရမလားအကျွေးကမှအဝါရှိနေပါသေးတယ်ဆိုမှပဲဒီအစ်စ်ထက်ရောက်လာမဲ့သူကထက်ယူလို့ရှိရင်အတွင်းအတင်းကအကျွေးတော့နေရကြီးရဲ့ပါညာပေါ့ဗျာ။ဘာကြောင့်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ထင်တာက United ကအကျွေးထက်ပြီးတော့ပူလာမယ်ထင်တာကိုပြောချင်တာကတော့ Sergeant Radcliffe ကကျွန်တော်တို့ United ကိုဝယ်ဖို့အတွက်ကမ်းလှမ်းမှုပြုလုပ်တဲ့အခါမျိုးဒီမှာဆိုလို့ရှိရင် JP Morgan Bank နဲ့ကျွန်တော်တို့က Goldman Sachs တို့တဲ့ Investing Bank တွေကိုအကူအညီတောင်းတာပေါ့ဗျာ။နော်သိတယ်မလား။ဒါကတော့ဟိုဒီလိုမျိုးပေါ့။ဆိုတော့ပြောချင်တာဒီနေသားကကျွန်တော်တို့အနေနဲ့เออမလွယ်ဘူးပေါ့เนาะမလွယ်ဘူးဆိုတာကတချို့ကြတော့လေဟာဟိုဗီဒင်ရဲ့အချမ်းသာဆုံးပုံကိုလည်းပြောသေးတယ်သိတယ်မလား United ကိုဝယ်ဖို့ကြိုးပမ်းတဲ့နေရာမှာဘယ်လိုပြောကုန်လို့ဆိုတဲ့ခါကျတော့ဒါသာဒီကာဘာလုတ်ဖို့လေဒီဘန်နှစ်ဘန်တောင်လိုးနေတယ်ပါညာပြောကြပြီမဲ့တကယ်တမ်းကတော့ကျွန်တော်တို့ဒီအကျွေးက United အကျွေးအနေနဲ့ရှိမှာမဟုတ်ဘူးပေါ့ဗျာကျွန်တော်လက်ရှိလောတဲ့မှာ United ကအကျွေးကျွန်တော်နေတာပေါင်သန်း600ရှိမယ်ဆိုလို့ရှိရင်
အဲဆာဂျင်ရက်ကလစ်ကတကယ်ဝယ်ဖို့ကြိုးပမ်းနေဆိုလို့ရှိရင်သူကယူနိုက်တက်ကို4ဘီလီယံပေးရတယ်ဆိုလို့ရှိရင်အဲ့ဒီ4ဘီလီယံလုံးကိုသူ့ရဲ့ငွေကြေးအပြည့်နဲ့ဝယ်မှာမဟုတ်ဘူး။သူက3ဘီလီယံ okay 1ဘီလီယံကိုတော့ JP Morgan နဲ့ Goldman Sachs ဒီ Sense ဆိုတဲ့ဘဏ်ကနေပြီးတော့သူချီးမဲ့အနေထားဒါဥပမာနော်ချီးမဲ့အနေထားဆိုတော့ကျွန်တော်တို့အဲ့ဒီ1ဘီလီယံကကလတ်တင်ရဲ့အကျွေးပြည့်ရှိမှာမဟုတ်ဘူး။ဆာဂျင်ရက်ကလစ်ရဲ့ကျွန်တော်တို့အနေနဲ့ပေါ့နော်ဒီဘယ်လိုပြောမလို့အဲကုမ္ပဏီဖြစ်တဲ့ INEOS ဆိုတဲ့ကုမ္ပဏီရဲ့အကျွေးဖြစ်ကျွန်တော်ရှိသွားမှာ United အကျွေးမဟုတ်ဘူး United ကိုဝယ်ဖို့ကြိုးပမ်းတဲ့နေရာမှာတခြားဘဏ်တစ်ခုကနေပြီးတော့ Sergeant Radcliffe ကဒါဘောနောဒါငွေကြီးတောင်းနေပေါ့ဗျာပြောချင်တာက4ဘီလီယံနဲ့ဝယ်မယ်ဆိုသူက3ဘီလီယံစိုက်မယ်1ဘီလီယံကိုကျန်တဲ့သူတွေစီကချီးမယ်ပေါ့အဲ့ဒီချီးတဲ့ပမာဏက United ရဲ့ညောကျွန်တော်တို့ဒါ Bank Book ထဲမှာရှိမှာမဟုတ်ဘူး United ရဲ့အကျွေးဆိုပြီးတော့ရှိမှာမဟုတ်ဘူးဒီတယ်မလားသူရဲ့ Sergeant Radcliffe ရဲ့ကျွန်တော်တို့ကကုမ္ပဏီဖြစ်တဲ့ INEOS ရဲ့အကျွေးဆိုပြီးတော့ကျွန်တော်ရှိမှာဆိုတော့ဒါကစိတ်ပူစရာမလိုဗျာဆိုတော့ United ရဲ့အကျွေးကတော့လက်ရှိလောဒီမှာပေါင်သန်း600နီးပါးရှိတယ်အဲ့ဒီ600နီးပါးပဲရှိနေမှာသူကိုယ်တိုင်ကအဲ့လိုအကျွေးနဲ့ဝယ်လဲပဲအဲ့လိုပဲရှိနေမှာ United ဆိုပြီးတော့အကျွေးနဲ့ရှိနေမှာမဟုတ်ဘူးပေါ့နော်ဒါပေမဲ့သူရဲ့ဒီ INEOS ရဲ့အကျွေးဆိုပြီးတော့ကျွန်တော်ရှိနေမှာဒါကိုပရိသတ်တွေကစိတ်ပူကြတာပေါ့လောလောဆယ်သူတို့ social media မှာပြောပါတယ်ဘာကြောင့်လဲဆိုတော့အတင်းကအရင်ကလေးကအကျွေးကတန်း600တဲ့တန်း600နီးပါးလောက်ရှိတဲ့ကြားမှာသူကပါနော်အတင်းကိုဝယ်လို့ရှိရင်အကျွေးကဘဏ်တစ်ခုထီစီကနေပြီးတော့အကျွေးထက်ပြီးတော့လိုမယ်ဆိုတဲ့အခါကျတော့သူလည်းမထူးပါဘူးကလေးစားလိုပဲနေမှာပါ။ဘာကြောင့်လဲဆိုတော့ကလေးစားကလည်း United ကိုဝယ်ဖို့အတွက်တည်တယ်မလား။ဒီအကျွေးတွေပါနေနဲ့လောက်ခဲ့တာအခုချိန်ကြီးတပြားတစ်ချက်မှမဆက်ပဲနဲ့တန်း600နီးပါးတွေပါတယ်အကျွေးကရှိသွားတာကိုဒီအတွက်ကြောင့်ပါနော်။ဒါပေမဲ့လော့တင်မာဒီယာကစိတ်ပူစရာကျွန်တော်တို့တော့မလိုဘူးဆိုတော့လော့တင်မာခြုံကြည့်ရမယ်ဆိုလို့ရှိရင်အတင်းကိုဝယ်ဖို့အတွက်နော်စိတ်ဝင်စားနေတဲ့ပါတီတွေအများကြီးပဲအဲ့ဒီတွေကမှကျွန်တော်တို့အနေနဲ့ပေါ့နော်အနည်းဆုံးပါတီ3ခုကနေ5ခုကြားပါတီတွေဟာအသင်းကိုဝယ်ဖို့အတွက်ကန့်လန့်မှုတွေပြုလုပ်ပြီးသွားကြပြီ။ Sergeant Radcliffe ကလည်း United ကိုဝယ်ဖို့အတွက်ကန့်လန့်မှုကြိုးပမ်းတဲ့နေရာမှာ JP Morgan Bank နဲ့ Goldman Sachs တကံဘဏ်တွေကိုပါသူကနော်ဒီ Blue Yonex တွေကရောဒီ Bank Cover လုပ်ဖို့အတွက်ပေါ့နော်ကျွန်တော်တို့ကပြောထားတာတွေရှိနေတယ်။ဆိုတဲ့အခါကျတော့ Sergeant Radcliffe ရဲ့ဘက်ကအမှန်တကယ်ကန့်လန့်လာပြီဆိုလို့ရှိရင်တော့သူကိုယ်တိုင်ကလည်းအတိုင်းအတာတစ်ခုထိတော့ကျွန်တော်အနေနဲ့ပေါ့နော်ဒါမျှော်လင့်ချက်တကုံတရားနဲ့ကန့်လန့်လာပါမယ်။ပရိသတ်တချို့ကလည်းသူ့ကိုလိုချင်ကြတယ်ဗျာ။နောက်တစ်ခုကကျွန်တော်တို့အနေနဲ့ဒီကလေးစားတို့ကခက်ခဲနိုင်တဲ့အရာကဘာလဲဆိုတော့လက်ရှိသူတို့လူချင်းတဲ့ပမာဏနဲ့လက်ရှိ United အသင်းရဲ့ပေါ့နော်ကျွန်တော်တို့ကတန်ကြီးဟာအင်မတန်ကွာဟမှုရှိနေတယ်ဆိုတော့အခါကျတော့အမှန်တကယ်ကမ်းလှမ်းလာတဲ့သူတွေကသူတို့လူချင်းတောင်ဈေးနှုန်းမပေးမှာကစိတ်ပူစရာကောင်းတယ်ဘာကြောင့်လဲဆိုတော့လက်ရှိလို့တင်မှာ Manchester United ကိုရောင်းချရာကနေပြီးတော့ကလေးစားကဒမန်းလှုပ်ထားတဲ့ငွေကပေါင်6ဘီလီယံကနေ10ဘီလီယံကြားထိလူချင်းတာ6ဘီလီယံကနေ10ဘီလီယံကြိုက်ဒါပေမဲ့ဘယ်တတိကမှအဲ့လောက်တန်နေလို့မထင်တယ်လို့လက်ရှိ New York Exchange ရဲ့ပေါ့နော်ကျွန်တော်တို့နောက်ဆုံးအနေထားရဆိုလို့ကျင်တယ်ပဲ United ရဲ့တန်ကြီးဟာ 3.2 ဘီလီယံပဲရှိတယ်။ဒါ New York ရဲ့ New York Exchange တာနော်ဒါ Stock Exchange ရဲ့ကျွန်တော်ဖော်ပြချက်အရနော် United မနည်းကအရနော် United ရဲ့တန်ကြီးဟာ 3.2 ဘီလီယံအထိပဲရှိတယ်။ဒါပေမဲ့ကျွန်တော်တို့ဒီနေ့တတိတိုင်းက Okay 4ဘီလီယံ 4.5 ဘီလီယံဆိုလို့ရှိရင်ကိုတင့်တော်တဲ့နှုံထားလို့ထင်နေကြသေးတယ်နော်အပြိုင်ဆိုင်ဝယ်ရမယ်ဆိုလို့ကျွန်တော် 5 ဘီလီယံအထိဒါလိုက်နိုင်တဲ့နေထားပေါ့ဒါပေမဲ့ကလေးသားက 6-8 ဘီလီယံအထိလိုချင်တယ်ဆိုတဲ့အခါကျတော့ဒါဟာကျွန်တော်တို့တွေအမှန်ကန်ပြန်ပြီးတော့ခေါ်ဖို့ကျူးပန်းနေတဲ့တတိတွေရဲ့ကျူးပန်းမှုတွေကိုမြန်ရက်တန်သွားစီမှလာပေါ့ဒါမှမဟုတ်ဘလို့ဖြစ်လာမယ်ကျွန်တော်ကြည့်ရမယ်လောဒီမှာကလေးသားလိုချင်တဲ့ပမာဏနဲ့တကယ်တကယ်တတိတွေအမှန်တကယ်တင့်တော်တယ်လို့ထင်တဲ့ပမာဏနဲ့တကယ်တန်ကြီးနဲ့ကြားထဲမှာ3ခုစလုံးကကွာဟမှုရှိနေတယ်ပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်တို့ဒါအများကြီးဝယ်ကျင်တဲ့သူတွေရှိတယ်တကယ်လည်းပဲစိတ်ဝင်စားနေကြတဲ့သူတွေခါကြတော့အပြိုင်ဆိုင်သူတို့တွေခေါ်ဖို့ကြိုးပမ်းကြမှာပါဒါဘယ်လိုဖြစ်လာမလဲကျွန်တော်ကြည့်ရမှာပါနော်ဆိုတော့ဒါပြင်ကျွန်တော်တို့လူငယ်ကစားမလေးပေါ့နော်အသင်းရဲ့တရင်မဲ့ကိုကျွန်တော်ပြန်ကြည့်ရရင်လူငယ်ကစားမလေးဖြစ်တဲ့ခိုဘီမီယန်တို့ကအသင်းနဲ့သူရေရှည်စာချုပ်တရံချုပ်ဆိုလိုက်ပြီးဆိုတော့ပေါ့နော်ဒါလက်ရှိလို့ဒီမှာနောက်ပိုင်းယူနိုက်တက်အသင်းရဲ့လူစင်းနေတဲ့မှာအမြဲတမ်းဆိုလို့အရင်မှာပါပါလာတဲ့ဒီခိုဘီမီယန်တို့လေးပေါ့နော်ဒါတော့ဒီမှာအသင်းရဲ့ရေရှည်စာချုပ်တရံကျွန်တော်တို့ကချုပ်ဆိုလိုက်ပြီးဒါဟာအသင်းတွေကကောင်းတဲ့အရာပါနော်ဆိုတော့နော်ကောင်းတဲ့အရာပါဆိုတော့ထားပါဒါကတော့လောတင်မှာဆိုလို့ချင်း Manchester United နဲ့ပတ်သက်တဲ့ရထားတဲ့နေသားပါညီကလို့နေတော့ဘလို့မင်းညလဲ comment လေးမှာဝင်မှတ်ချက်ပြီးသွားကြပါချီချူအားပေးတဲ့မိတ်ဆွေများလုံးကိုကျေးဇူးများတင်ပါတယ်